ထိုင်းပြည်လဲကွေးမှာဖြစ်ပေါ်နေတဲ့ပူပိုင်းမုန်တိုင်းပါပတ်ဟာထိုင်းနိုင်ငံနှခွန်စီတမာရက်မြို့နဲ့ပဖနောင်းမြို့အနီးမှာဖျက်ကျော်လျက်ရှိပြီးအနောက်မြောက်ဘက်သို့ဆက်လက်ရွေ့လျားကနောက်24နာရီအတွင်းအပူပိုင်းမုန်တိုင်းငယ်အဖြစ်အာရော့သွားနိုင်ပြီးကပလီပင်လယ်ပြင်သို့ရောက်ရှိနိုင်တယ်လို့မိုးလေဝသနဲ့ဇလားဖေတာညွှန်ကြားမှုဦးစီးဌာနရဲ့ဒီကနေ့မိုးလဲ2နာရီအချိန်ထုတ်ပြန်ကြမှာဖော်ပြထားပါတယ်။အဆိုပါအပူပိုင်းမုန်တိုင်းပါပတ်ဟာအနောက်မြောက်ဘက်ကိုဆက်လက်ရွေ့လျားပြီးအပူပိုင်းမုန်တိုင်းငယ် Tropical Depression အဖြစ်အာရော့သွားကကပလီပင်လယ်ကိုရောက်ရှိနိုင်တယ်လို့ခန့်မှန်းရကြောင်းအပူပိုင်းမုန်တိုင်းရဲ့အရှိန်ကြောင့်လေပြင်းတိုက်ခတ်ခြင်းနဲ့အချိန်အခါမဟုတ်မိုးရွာသွန်းခြင်းတွေဖြစ်ပေါ်နိုင်ကြောင်းမိုးလေဝသနဲ့ဇလားဖေတာညွှန်ကြားမှုဦးစီးဌာနကသတိပေးချက်ထုတ်ပြန်ခဲ့ပါတယ်။အပူပိုင်းမုန်တိုင်းပါပတ်ဟာအန်ဒမန်ပင်လယ်ကိုရောက်ရှိသွားပြီးနောက်မုန်တိုင်းလမ်းကြောင်းဟာအရှိန်မြောက်ဘက်သို့ဆက်လက်ရွေ့လျားနိုင်ကနောက်9ရက်ခန့်မှာရခိုင်ကန်ယူရန်ကိုဖျက်ကျော်ဝင်ရောက်မယ်လို့ခန့်မှန်းထားကြောင်းမိုးလေဝသနဲ့ဇလားဖေတာညွှန်ကြားမှုဦးစီးဌာနညွှန်ကြားရေးမှူးချုပ်ဒေါက်တာကျော်မိုးဦးကပြောပါတယ်။လက်ရှိတော့အကန့်အဖြတ်နေပါတော့သူဒီအစွန်ဟိုဒီထိုင်းနိုင်ငံဟိုအကန့်အောင်တော့ဖြတ်နေပြီပေါ့နော်ဖြတ်နေပြီးတော့သူကညာဘက်တော့ရောက်ရင်တော့ဒီဟိုဘက်ဒီစော့တောင်းရဲ့တောင်းဘက်ပေါ့နော်တောင်းဘက်နားလေးကနေဖြတ်ပြီးတော့မှဒီနောက်နေ့မနေ့အစောပိုင်းမှာတော့ဒီကပ်ပရီပင်နေပြင်းနေရောက်နိုင်တယ်ပေါ့နော်အရှိအနေနဲ့တော့သူ့ရဲ့အရှိန်ကြောင့်မလို့ပေါ့နော်ဒီနေ့တိုင်းဒီသားကြီးမှာတော့54ပြင်းကြနိုင်တယ်ပေါ့နော်54ပြင်းကြနိုင်တယ်အဲဒီ54ပြင်းကြနိုင်ရေပြင်းပြင်းနေရဒီနေ့ကို40လောက်ပြင်းထားနိုင်တယ်ပေါ့နော်ပေါ်တောင်းကလည်းသူကမုန်တိုင်းဝင်းဝိုင်းထဲမှာရှိတဲ့အတွက်ကြောင့်မလို့ပေါ့နော်ပေါ်တောင်းနဲ့ဒီဒီလေပြင်းလိုက်တာတို့ဘာလို့လဲရှိပေါ့နော်သူကအနောက်အမြောက်ဘက်လေကိုသွားပြီးတော့မှသူကအရမန်စီးတို့ဘာလို့ဖျက်ပြီးတော့မှမြောက်ဘက်ကိုတက်မယ်မြောက်ဘက်တက်တယ်ပြီးသွားရင်နောက်အရှိမြောက်ဘက်တက်ပြီးတော့မှရခိုင်ပေါ့နော်ရခိုင်ကဲရောင်းကိုဖျက်ကြုံရောက်မယ်လို့တော့ဟိုခမန်းရတယ်ပေါ့နော်အဲ့ဒါကကျွန်တော်တို့ဟိုပါပေါ့ဒီ9ရက်ပုံဝင်ကြတော့ပေါ့နော်အဲအဒီကတော့အဲ့ဒီရက်အေရီယာတွေပေါ့နော်အဲ့ဒီရက်အေရီယာတွေမှာတော့ဟိုဟာအဒီကတော့ဒီကြောင်းပြန်နေရင်းနဲ့ပတ်သက်ပြီးတော့3Dပြို့လို့တော့ပေါ့နော်ကျွန်တော်တို့ဒီသမားတိုင်းတို့ဘာလို့ပဲထဲမှာဒီရောင်းပြန်နိုင်ရေးတွေမှာတို့အားလေးထုတ်ထားတယ်ပေါ့နော်။ဘက်ကတော့ဟိုထိုင်းဘက်နေရာတော့သူတို့ကမနေ့ကလေးကထုတ်ထားတာပေါ့နော်။ဒါပြင်ကောတောင်းမြို့နယ်အနီးတစ်ဝိုက်ဒေသတွေဟာမုန်တိုင်းအဝန်အဝိုင်းနဲ့ပါဝင်နေတာကြောင့်မုန်တိုင်းအခြေအနေကိုသတိပြုနေထိုင်ကြဖို့လိုပြီးလေကြောင်းပြန်တန်းရေးနဲ့ကန်ဒီကန်ဝေးငါးဖမ်းရေရင်နေတင်မောရီအနေနဲ့လည်းကြိုတင်သတိပြုရှောင်ရှားကြဖို့ဒေါက်တာကျော်မိုးဦးကဆက်လက်အကြံပြုထားပါတယ်။အပူပိုင်းမုန်တိုင်းပါပတ်ရဲ့အရှိန်ကြောင့်ဇန်နဝါရီ4ရက်မိုးလယ်မှနောက်82နာရီအတွင်းရန်ကုန်တိုင်းတနင်္လာနေ့တိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရကျဲကျဲမှနေရစိစိနေပြီးတော့မန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းအေရာရီတိုင်းရှမ်းပြည်နယ်ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရကွက်ကြားမှနေရကျဲကျဲမိုးထစ်ချုံရွာပြီးအချို့နေရာတွေမှာတော့နေရကွက်ပြီးမိုးကြီးနိုင်ကြောင်းမြဝကျုံမော်မော်တမာခွေမော်တနင်းသာရီကံယိုရန်တရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရန်ဖန်ရန်ကာမိုးသက်လေပြင်းများကြာရောက်နိုင်ပြီးလိုင်းကြီးနိုင်ကြောင်းမိုးသက်လေပြင်းကြဆင်းရေပြင်းမြေပြင်းလေဟာတနင်္လာနေ့မိုင်40အထိတိုက်ခတ်နိုင်ပြီးလိုင်းအမြင့်10ပေမှစေပေခန့်ရှိနိုင်ကြောင်းလည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ကော့တောင်းမြို့ရာသီဥတုအခြေအနေကိုလည်းကော့တောင်းမြို့ခံတအူးကဒီကနေ့ညနေ6နာရီဝန်ကျင်ခန့်ကဖုန်းဖြည့်ဆက်သွယ်ပြီးအခုလိုသတင်းပေးပို့ထားပါတယ်။အခုကတော့မူဆာရောင်းနေပြီပေါ့။လေရောတော့ညိနေတယ်။အဲထိုင်းသတင်းလေးမှကြော်တော့ဟာပေါ့။အဲကော့တောင်းမြို့ကော့တောင်းမြို့ဖဲဝင်မဲ့အခြေမြို့နိုင်ငံဖဲရောင်းမဲ့အခြေကအဲမနေ့နှစ်နာရီဝန်ကျင်လောက်သူပြောတယ်။အဲဒီသခန့်လေးတော့သူဟိုမနီရောဒီနေရောပေါ့နော်သူတို့ဒီကားနဲ့လိုက်ဆော့အောင်နေတာရှိတယ်ပင်လယ်ပိုင်းဒီကန်စံပိုင်းမှာဒီကန်နာပိုင်းမှာနေတဲ့လူတွေအလုပ်တော်သူလူထပိုင်းရှူထားပေးတာတွေရှိတယ်အဲကန်ဒီတန်ငါးစားတွေကြတော့အကောလုံးသူဒီလေးတွေကိုဒီငွားလုံငန်းဦးစီးဌာနနေတော့ညော်ကြချစ်ထုတ်ပြီးတော့စော်ထုတ်ပြီးတော့ပြကောင်းသွားခိုင်းထားအကောလုံးထိုင်းမိုးလေဝသဌာနကတော့ဇန်နဝါရီလ9ရက်နေ့မှာမုန်တိုင်းဖြတ်တန်းရလမ်းကြောင်းတစ်လျှောက်နဲ့အနီးတစ်ဝိုက်ရှိဒေသတွေမှာမိုးသက်ထန်စွာရွာသွန်းပြီးလေပြင်းတွေတိုက်ခတ်နိုင်ကြောင်းထိုင်းပင်လယ်ကွေ့ပင်လယ်ပြင်မှာလိုင်းအမြင့်3မီတာမှ5မီတာအထိရှိနိုင်ကြောင်းအန်ဒမန်ပင်လယ်မှာတော့လိုင်းအမြင့်2မီတာကနေ3မီတာအထိရှိနိုင်ကြောင်းရေရွင်းတွေသင်းမောတွေအားလုံးကမ်းကနေမထောက်ခွာဖို့လဲနှိုးဆော်ထားပါတယ်။